คကျွန်တော်တို့ရေပြောပြပေးပါမှာကျွန်တော် online room ကတ်တလော့တဲ့အကြောင်းဖြစ်ပါတယ်ကျွန်တော်ဘာအကြောင်းကတ်တလော့တဲ့အသုံးနဲ့လဲဘာအကျိုးကျေးဇူးတွေရမလဲဆိုတော့ကျွန်တော်ဒီနေ့ရှင်းပြပေးပါမှာဖြစ်ပါတယ်ကျွန်တော်တို့ဒီအခုပုံမှန်ဒီ live room တွင်းနေချင်းမှာပါလဲကတ်တလော့တို့မျိုးတွေပဲသုံးမယ်ဆိုလို့ရှိရင်အခုလိုမျိုး file တွေက shop ပွားနေမှာဖြစ်ပါတယ်ကျွန်တော်တို့ကအဲ့လိုမျိုး file တွေ shop ပွားနေရမလို့ရှင် file handling ကောင်းကောင်းလုပ်ချင်တယ်နောက်ပြီးကြလို့ရှိရင်ဒီကိုရဲစက file တွေကိုတခြားစက်တလုံးကိုပြောင်းလိုက်တာပဲဖြစ်ဖြစ် window ပြောင်းလိုက်တာပဲဖြစ်ဖြစ်ကိုရဲဒီ line room ပေါ်မှာတုံးထားတဲ့ adjustment တွေကဒီတိုင်းပဲကျန်နေရှိချင်းတယ်အဲ့လိုမျိုးဆိုလို့ရှိရင် catalog ကိုတုံးတင်ပါလေ catalog တုံးထားလို့ရှိရင်ကိုဒီကိုရဲ folder ကိုပေါ့နော်တခြား hard disk ကိုရွှေ့လိုက်တာပဲဖြစ်ဖြစ်တခြားစက်တလုံးကိုရောက်သွားတည်တိုင်အောင်သူက setting တွေက adjustment တွေကဒီတိုင်း line room ထဲမှာဒီတိုင်းပဲကျန်နေမှာဖြစ်ပါတယ်ကိုပြင်ထားတဲ့အတိုင်းကိုပဲကျန်နေမှာဖြစ်ပါတယ်အခုကျွန်တော် line roomကတ်တလော့လောက်တာပြရမယ်ဖိုင်ညူကတ်တလော့ဝင်လိုက်ပါမယ်နောက်ပြီးကြလို့ရှိရင်ကျွန်တော်ကဒီနေ့စမ်းပြပြပေါ်မှာဒီ desktop ပေါ်ကဒီ vitro ဆိုတဲ့ file လေးပါကျွန်တော်လုပ်ပြပြပေါ်မှာဖြစ်ပါတယ် okay vitro ဆိုတဲ့ file လေးပေါ်လိုက်ပါပြီးရင်ကျွန်တော် file name ကို cut တလော့ file name ပြရပါမယ် cut တလော့ file name ကိုကျွန်တော် vitro လို့ပဲယူလိုက်မယ် okay create လုပ်လိုက်ပါပြီ okay ဒါတော့ Lightroom cut တလော့လုပ်တင်နေပါဒီ catalog ဖွင့်လိုက်ပြီဆိုလို့ရှိရင်ဒီထဲမှာဘာမှပါမလားတွေ့ရမှာဖြစ်ပါတယ်ဒီထဲမှာဒီဘာ folder မှလည်းပါမလားဘာ folder မှလည်းရှုပ်မနေပါဘူးအဲဆိုလို့ရှိရင်ကျွန်တော်အရင်ဆုံးဒီ desktop ပေါ်ကဒီ Lightroom အသစ်တစ်ခုရွာသွားတယ်လို့ပေါ့နော်ကျွန်တော်ဒီ Lightroom install လုပ်ခါစားပုံစံတိုင်းပဲပြောပါတယ် okay ဒါ desktop ပေါ်က desktop ပေါ်က vitro ဆိုတဲ့ folder ကနေပုံတွေကိုကျွန်တော် import လုပ်လိုက်ပါမယ်ကျွန်တော်ပုံတရှိုးကျွန်တော် setting လေးနည်းနည်းထည့်လိုက်ပါမယ် okay ဒါပြီးတော့လို့ရှိရင်ကျွန်တော်ခုနကပုံနာတဲ့ Lightroom catalog ကိုပဲပြန်သွားလိုက်ပါမယ် open recent ဆိုတာရှိပါတယ်အဲ့မှာ Lightroom ဆိုတာရှိပါတယ်ဒါတော့ကျွန်တော်တို့ဒီ Lightroom စပြီး install ကလေးကနေပါလာတဲ့ကတ်တလော့ပါအဲ့မှာကျွန်တော်ဒီပုံလေးရှိမယ်အဲကျွန်တော်တို့အဆောလို့ရှိရင်ကျွန်တော်ဒီကျွန်တော်ခုန desktop ပေါ်မှာ retro ဆိုတဲ့ကတ်တလော့ခုလောက်ရတွေ့ရမှာဖြစ်ပါတယ်ဒီမှာပါဒီကတ်တလော့ပါအဆောဒီပုံကိုကျွန်တော်တို့ကဒီ folder တွေပုံလုံးကိုတဲ့နောက်ထပ် hard disk တစ်ခုတည်းကျွန်တော်ထည့်လိုက်မှာဖြစ်ပါတယ် extend လုပ်ပါမယ်ဒီမှာ packet g ဒီမှာတွန်းလိုက်ပါပြီ okay အဆောလို့ရှိရင်ကျွန်တော်တို့ဒီ desktop ပေါ်မှာခုနလောက်ထားတဲ့ file မရှိတော့ပါဘူးဒီမှာကျွန်တော် g ကိုပြောင်းလိုက်ပြီးဖြစ်ပါတယ်အဲ့ဒီကကျွန်တော်တို့ဒီ retro ဆိုတဲ့ catalog လေးကိုကျွန်တော်ဖွင့်လိုက်ပါမယ်။ Okay ခုလိုမျိုးပဲကျွန်တော်တို့ဒီတခြား hard drive ကိုပြောင်းလိုက်ပြီးမဲ့အဲ့ပုံလေးအကုန်လုံးကဒီ setting တွေနဲ့ပြင်ထားတဲ့ဟာတွေအကုန်လုံးကဒီတိုင်းပြန်ပါလာရဖြစ်ပါတယ်။အဲအားဘာကြောင့်လဲဆိုတော့ကျွန်တော် catalog သုံးလိုက်ပါ။ဒီလိုမျိုး catalog သုံးလိုက်လို့ကျွန်တော်တို့အရင်တုန်းကပြင်ထားတဲ့ပုံကပြတ်သွားမှလားဆိုလို့ရှိရင်လည်းမဟုတ်ပါဘူး။ဒီ file ထဲမှာ recent ထဲမှာကျွန်တော်ခုနသုံးလိုက်တဲ့ catalog ကိုပြန်ဖွင့်လိုက်အောင်ပါပဲ။โอเคကျွန်တော်ဒီကတ်လော့ကိုပြန်ကြောင်းလိုက်လို့ရှိရင်ခုနကပုံတွေကဒီတိုင်းပြန်ပါလာပါတယ်ကျွန်တော်ကြည့်ကြတဲ့ setting ညတိုင်းပဲပြန်ပါလာပါတယ်အဲကျွန်တော်အဲ့လိုမျိုးကတ်လော့တွေတုံးပြီးတော့ဘယ်လို edit လုပ်လဲဆိုလို့ရှိရင်ဒီမှာကြည့်ပါကျွန်တော်ဒီမှာ PPT ဆိုတဲ့ကတ်လော့လေးဖွင့်ပြပါမယ်ခုဆိုလို့ရှိရင်ဒီကတ်လော့မှာဆိုလို့ရှိရင်ကျွန်တော်တုံးတဲ့ folder တစ်ခုပဲပါပါတယ်ဒါနဲ့ folder တွေဘာမှပေါ်ပါဘူးအဲ့လို folder တွေမှာပါရတဲ့ဗာကြိုးကျဉ်းစုရှိလေးဆိုလို့ရှိရင်ကျွန်တော်ဒီ catalog ဖွင့်ပြီးလုပ်နေတဲ့အချိန်မှာသူ့ရဲ့ temporary data တွေသူလုံးလုံးရတဲ့ဒီ file တွေနေဝတာကြောင့် Lightroom ကပို့ပြီးတော့လဲတွက်လာပါတယ် file handling ပို့ကောင်းလာတယ်ပေါ့ဗျာကျွန်တော်တို့ဒီ file တွေကင်ပြေးရတာမှာသူကဒီ catalog ကနေပြီးတော့ file တွေအများကြီးမကင်ပြေးထားရတဲ့အတွက်ကျွန်တော်တို့ဒီ RAM speed တွေတက်လာမယ် setting တွေအများကြီးမကင်ထားရတဲ့အတွက်အလုပ်ချုပ်တက်လာမယ် Lightroom ကိုပို့ပြီးတော့အလုပ်ချုပ်တက်လာကြတာပေါ့နော်အဲ့လိုမျိုးပဲကျွန်တော်က file ကိုအကုန်လုံးစီမှာကျွန်တော် catalog တစ်ခုထားပါတယ်။ဟိုမှာကျွန်တော်ကဒီ retro ဆိုရဲ catalog ကိုပြန်ဖုံးပြပါမယ်။အဆောလို့ရှိရင်ပြန်ပို့လာပါပြီ။အခုလိုမျိုးပဲကျွန်တော်ဒီ retro ဆိုရဲ folder ကိုကျွန်တော်ဒီ desktop ပေါ်ကနေပြီးတော့ကျွန်တော်ဒီ hard disk ထဲကိုကျွန်တော်ပြောင်းလိုက်တာဖြစ်ပါတယ်။ဒါမဲ့ဒီ hard disk ထဲပြောင်းလိုက်ပြီမဲ့သူရဲ့ setting တွေအကုန်လုံးကဒီ hard disk ထဲမှာလည်းပြန်ပြီးတော့ပါလာနေတုန်းပဲဖြစ်ပါတယ်။အဲ့လိုမျိုးပဲကျွန်တော်ဒီ retro ဆိုတဲ့ folder ကိုကျွန်တော်ကြိုက်တဲ့ကွန်ပျူတာရှင်းသွားလိုက်ပါအဲ့ဒီကွန်ပျူတာမှာ Lightroom ရှိရဆိုလို့ရှိရင်ကိုနှီးထားတဲ့ setting တွေကအတိုင်းပဲပြန်ပါလာမှာဖြစ်ပါတယ်အတိုင်းပဲကျွန်တော်ကဒီလိုမျိုးကျွန်တော်ရဲ့ data management ကဒီ
ที่ management ထဲမှာကျွန်တော် DeFi ထဲမှာကျွန်တော်ကဒီမှာ catalog ရှိပါတယ် DeFi ကိုကျွန်တော်က new york ဒီ fora ကိုပေါ့เนาะကျွန်တော်ကြိုက်တဲ့ set ကိုရွှေ့သွားလိုက်ပါအဲ့ရွှေ့သွားတဲ့ set မှာကျွန်တော်ကဒီ catalog လေးကိုဒါဒီ catalog လေးဒါဖွင့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ညှိထားတဲ့ setting တွေအတိုင်းပဲကျွန်တော်ပွင့်လာမှာဖြစ်ပါတယ်အဲကြောင့်မို့လို့ကျွန်တော် catalog လေးတုံးမှာဖြစ်ပါတယ် catalog လေးတုံးလာနဲ့ကိုယ့်ရဲ့ဓာတ်ပုံပြင်ထားတဲ့ setting က window ပြင်တင်တာပဲဖြစ်ဖြစ် window ကြာသွားတာပဲဖြစ်ဖြစ်ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ကဒီ edit လောက်ထားတဲ့ဟာတွေကပြတ်မတော်တော့ပါဘူးဟို export ထုတ်တာမှမဟုတ်ပါဘူးဒီ Lightroom ထဲမှာကို edit လောက်ထားတဲ့အတိုင်းပဲ adjustment တွေကဒီတိုင်းရှိနေမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်